Hello မင်း မင်္ဂလာ ပါ ခင်ဗျာ ကျွန်တော် ခု ပြောပြ ပေး သွား မှာ တော့ Google Translate မှာ မြန်မာ စာကို offline 3 နည်း ကို ပြောပြ ပေး သွား မှာ ဖြစ် ပါတယ် အခု မ ပြောပြ ခင် မှာ ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ notification လေး နှိပ်ပေးသွားကြပါဦးခင်ဗျာ